Hello အားလုံးပဲမင်္ဂလာပါ Big Boss ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဒီ Anonymous ရဲ့တခြင်းပေါ့နော်ပြီးခဲ့တဲ့နေ့ကကျွန်တော်ကဒီ Skynet ကလွင့်လွင့်ပြေးချင်းတင်တဲ့ခါမှာပေါ့နော်အဆင်မပြေတာလေးရှိတယ်ပေါ့နော်အဲ့ဒီက Skynet ကသူတို့လွင့်တဲ့ခါမှာလဲသူတို့ထင်းကောထင်းကောပေါ့နော်အပိုင်းလိုက်အပိုင်းလိုက်ပြတ်ပြီးတော့လွင့်ထားတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ပြန်ပြီးမှဒီပြိသက်တွေအရင်ဆုံးနားထောင်စေခြင်းလို့ပေါ့နော်ကျွန်တော်လုပ်တဲ့ခါမှာတခြင်းအဆင်မပြေတာလေးရှိတယ်ပေါ့နော်ဒါပေမဲ့အခုကတော့တခြင်းအစအဆုံးအကြီးထွက်လာပြီပေါ့နော်အဲ့အတွက်ဒီအစအဆုံးထွက်လာတဲ့တခြင်းလေးကိုပေါ့နော်ကျွန်တော် quality ဒီအတန် quality ကောင်းတဲ့ဟာလေးကိုပေါ့နော်ကျွန်တော်ပြန်ပြီးတော့တင်ပေးမှာဖြစ်ပါတယ်။ဟုတ်ပြီကျွန်တော်အစအဆုံးနားထောင်ပြီးတော့ပြန်ပြီးတော့ပေါ့နော်ကျွန်တော်အားပေးအောင်နော်အရှိအမေရုပ်ပပူတော်တန်ဆောင်ရှင်လေးထေကတတော်စိတ်အချမ်းစေတဲ့ဟာရာတိတ်ဒီအစသင်မိဖို့အရှိအမေချက်ပြုတ်ကျော်လို့တဲ့ဆောင်ရှုံလေးထဲကတော့အားဖြစ်စေတဲ့ကာလအချိန်ပရင်နေတွေတွန်းတဲ့အထိပိုင်စိတ်တိုင်းရှာပြီးပေးတဲ့မြတ်တာလူအများအရှိအမေစေးရောင်းအိုနေတန်ဆောင်ရှင်လေးထဲကတတော်ခံလာမိပါတယ်ကာလအချိန်ပရင်နေရေတွေတွန်းတဲ့အထိပိုင်စိတ်တိုင်းShabi Bire Mieta Amen Dilo Khogwe Yalo Tatwa Taipe Shire Amen Dilo KhogweTashi
ဖျားတဆူအမေလောကတခွင်ရဲ့တရှိဖျားတဆူအမေသူတို့အရန်ကောင်းတယ်နော်ကျွန်တော်တို့ဒီမှာဆိုရင်လည်းဒီခုနဒီထဲမှာဆိုတွေ့လိုက်တယ်ပေါ့နော်ဒီမှာဒီမေရွယ်တွေပေါ့နော်မေရွယ်တွေဆက်ပြီးတော့လာပြီးအားပေးကြတယ်နော်သူတချင်းနဲ့လည်းရန်လိုက်တယ်နော်မေမေဆွေးနေရတယ်ပေါ့ဒီလိုခေါ်ခွင်းအားကောင်းနောက်ဆုံးမှာဆိုရင်လည်းပေါ့နော်ဒီအားပေးကြတယ်တွေ့တယ်ပေါ့နော်နော်ဒီမက်ဆေ့ဖိုင်ကလေးတနည်းအရွယ်ကလေးကနေစပြီးတော့အသက်ကြီးအသက်အရွယ်မျိုးမျိုးတိပေါ့နော်အာအားပေးတဲ့လူတွေအများကြီးရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်ဟုတ်ပြီဒီနေ့တချင်းကတော့ကျွန်တော်ပြီးခဲ့တဲ့ ရက်ကပေါ့နော်ကျွန်တော်ဒီနေ့တချင်းကအသက်မပြည့်စုံပေါ့နော်အခုကအသက်ပြန်ထွက်လာလို့ပေါ့နော်ကျွန်တော်အာပြန်ပြီးတင်ပြတာဖြစ်ပါတယ်အားလုံးလည်းကြံ့နေတယ်မယ်လို့ထင်ပါတယ်နောက်ထပ်လည်းကျွန်တော်နော်ဒီမက်နဲ့ပတ်သက်တဲ့ပေါ့နော်ဒီဗီဒီယိုဖိုင်လေးဒီကျွန်တော်ထပ်ပြီးတင်ပြပါအောင်မယ်နော်အားလုံးပဲစောင့်မျှော်ကြည့်ရှုအားပေးကြပါဦးโอเคနောက်ဗီဒီယိုမှာတွေ့ရအောင်နော် bye